ဦးသိန်းစိန်လက်ထက်ယာယီရဆိုင်ထားဖို့လွှတ်တော်ကိုတင်ပြထားတဲ့မြေဆောင်ဆဲစီမံကိန်းနဲ့ပတ်သက်ပြီးကျေးဇူးပဲ့တင်တဲ့စူတောင်းပွဲခမ်းနားတစ်ခုကိုကချင်ပြည်နယ်မြစ်ကြီးနားမြို့တန်ဖဲမြေဆောင်ရွာမှာဖေဖော်ဝါရီလ24ရက်နေ့ကကျင်းပပြုလုပ်ခဲ့ပါတယ်။မြေဆောင်ဆောင်ရွာလိုကြားရလာကြတယ်။အဲ့ဒီတော့များဆရာကြီးဆင်မကြီးများအားလုံးနဲ့ရရှိလာကြတယ်ရွာကြီးရွာသားများအားလုံးဆိုင်ရဲစွာကျေးဇူးအပ်ပါတယ်။အဲ့ဒီစူတောင်းပွဲကိုဒေသခံကချင်လူမျိုးတွေ88မျိုးဆက်ကျောင်းသားကောင်းဆောင်တွေတဘာဝပဝန်းကျင်ထိန်းသိမ်းဆောက်ရှောက်ရေးဆောင်ရွက်နေသူတွေနဲ့အေယာဝတီရေးနဲ့ပတ်သက်ပြီးမြစ်ဆုံဆက်ရဆိုင်ထားသည့်အထိမီဒီယာဆောင်မျက်နှာတွေပေါ်ကနေတိုက်ပွဲဝင်ခဲ့ကြတဲ့အမှုပညာရှင်တွေနဲ့သတင်းတောက်တွေတက်ရောက်ခဲ့ကြပါတယ်။ခန္ဓာမြစ်ဆုံစားပွဲကိုကြွားရောက်လာကြတဲ့အဲ့ဒီတော်များအားလုံးကိုလိုက်လဲစွာဖြင့်ကျေးဇူးအပ်ပါတယ်ရှင်။မြစ်ဆုံကြီးကျေးဇူးပဲ့တင်တဲ့အဖြစ်တိတ်ခါတော်ရဆရာတော်ဘရန်နူးကနှုတ်ခွန်းဆက်အမှားစကားပြောကြားခဲ့ပါတယ်။ကျွန်တော်ကဆိုလို့ရှိရင်တမ်ဖဲနှချင်းအတင်းတော်ရဲ့စတုတ္ထမြောက်ဖင်းအုပ်ဆရာဦးဘရန်နူးဖြစ်ပါတယ်။ကျွန်တော်အနေနဲ့ယနေ့အချိန်ခါမှာကျွန်တော်ရဲ့ ELD မြစ်ဆုံအရာဒီစတင်ညာမြင့်နမောဖြစ်တဲ့ကျွန်တော်တန်ဖဲကြီးရွာအားဆိုလို့ရှိရင်တဘာဝတာဝန်ပေးအပ်တဘာဝအနေနဲ့တာဝန်ပေးအပ်ထားခြင်းခံရတဲ့ကြီးရွာတရွာဖြစ်တယ်လို့ကျွန်တော်အနေနဲ့ဒီကဲတော့ခံပါတယ်ဆုတောင်းချင်စုတိုင်းသားများကိုဦးစီးဦးဆောင်တော့ငွေများတဲ့လုပ်ငန်းဖြစ်တဲ့ကောင်းဆောင်မိပအများအာနိချက်အထွေခွန်းတော်မူပါအင်အားဖြည့်ပေးတော်မူပါအောင်မြင်မှုတွေအတွက်ဆက်လက်ကောင်းချီးပေးပြီးအင်အားဖြည့်ပေးတော်မူပါဒီနေ့ဒီနေ့အေယောမိမကြီးခါနေပလိခပေါင်းစုံတော်ဒီနေ့မှာဒီရှင်စစ်တပ်ဒေတာစစ်တပ်ညအယုံအစင်အရင်တွေးပိုလွေနေတဲ့နိုင်ငံသားများဖြစ်လာဖို့အတွက်ကောင်းချီးပေးတော်မူပါ။အဲဒီနောက်88မျိုးဆက်ကျောင်းသားကောင်းဆောင်တွေမြစ်ဆောင်ဆက်စီမံကိန်းရဆိုင်အောင်ဝိုင်းဝန်းကြိုးပမ်းခဲ့ကြတဲ့အမှုပညာရှင်တွေကိုပရိသတ်တွေနဲ့မိတ်ဆက်ခဲ့ကြပါတယ်။နောက်ဆုံးကတော့ကိုမင်းကိုပြောပြမယ်နော်နောက်တစ်ယောက်ကတော့နိုင်ငံကျော်ကတွန်းဆရာကြီးဆရာအောင်ကြည်ပါတော့ဆက်ဖုန်းကြောက်လို့စိတ်ညစ်နေတယ်အစပက်ထရမ်ရဲ့ဘူညီနဲ့ပံပုံးမှုနဲ့အေယာဝတီကိုတော့မလွှမ်းချင်ပါဆိုတဲ့စာအုပ်ကိုစီစဉ်ခဲ့သူလည်းဖြစ်ပါတယ်မင်္ဂလာပါကျွန်မတိမ်မီဦးပါဖွံ့ဖြိုးရေးလုပ်သားသူဖြစ်ပါတယ်88မျိုးဆက်ကျောင်းသားကောင်းဆောင်ကိုမင်းကိုနိုင်ကကချင်ပြည်နယ်မြစ်ဆုံဒေသကတိုင်းရင်းသားတွေအနေနဲ့နောက်ဆုံးနှကောင်းကိုရင်မြုပ်တဲ့အထိကြံ့ကြံ့ခံရင်ဆိုင်သွားမယ်ဆိုတာကိုကြားသိရတဲ့အတွက်အင်မတန်ဝမ်းသာပါတယ်လို့ပြောကြားခဲ့ပါတယ်။ဒီတောင်စုကြီးရဲ့ခေါင်းပိုင်းနဲ့ကြည့်ပါတယ်။ခေါင်းမှာထည့်ရင်ရင်ဘက်ထဲမှာနာပါတယ်။အဲ့ဒီလိုချစ်ကြတဲ့နေရာမှာအဲ့ဒီမြစ်ဆုံဒေသကတိုင်းရင်းသားတွေဟာနောက်ဆုံးနှကောင်းကိုရင်မြုပ်တဲ့အထိကျန်းမာခံပြီးနေသွားမယ်လို့ကြားတဲ့အခါမှာကျွန်တော်တို့အမတန်အားရှိပါတယ်။ကိုယ့်ပြည်ကိုချစ်တဲ့စိတ်တွေလည်းပုံပြီးတော့ရှိပါတယ်။အိတ်ကျေးဇူးတင်ပါတယ်အဲ့ဒီစကားမျိုးကြားရတာ။တဘာဝပတ်ဝန်းကျင်ထိန်းသိမ်းရေးပညာရှင်ဦးအောင်ကတော့မြစ်ဆုံကိုစရုပ်ဒအကျဉ်းမြောက်ရောက်ရှိတဲ့အချိန်မှာပျက်စီးနေပြီဖြစ်တဲ့အတွက်အေယာဝတီမြစ်ကိုစောင့်ရှောက်တင်တယ်လို့ဆိုပါတယ်။ကျွန်တော်မြစ်ဆုံကို၄ကောက်ရောက်ပါတယ်။ဘုရားဦးဆုံးရောက်တဲ့အချိန်က1963ဖြစ်တယ်။ဘုရားတော်ဒီမိုးလေးသာပြကြခြင်းဥပ္ပေအောင်လို့ကျွန်တော်လည်းပြောတတ်တယ်မြေဆုံကငါကြည်လို့ဒါရီနဲ့ဗန်ဖလာတကယ်ကိုစိတ်ပျက်စီးတယ်မြေဆုံကဒုတိယအကျင့်ရောက်တဲ့အခါကျတော့ဒုတိယဆိုလာပါဘူးဘာလည်းသိမရှိဘူးမြင်ရတဲ့နောက်တတိယအကျင့်ကိုဆိုအခုသရုပ်ဒအကျင့်ကကြည့်တဲ့အခါကျတော့အရင်ကလိုတော့မဖြစ်ခဲ့ဘူးကိုတော့
ကျွန်တော်ဘာပြောလို့ဆိုတော့မိဆိုကမိခနဲ့မိခဆိုနေတယ်အရာဝတီမြစ်ဟာမြန်မာပြည်လုံးကအားထားနေရတဲ့မြစ်တစ်စင်းဖြစ်တဲ့အပြင်မြန်မာပြည်ရင်းမှာပဲမြစ်ဖြားခံပြီးပင်လယ်တွင်းကိုစီးဆင်းတဲ့မြစ်ဖြစ်ပါတယ်။အခုအခါမေခနဲ့မလိခမြစ်စုံစည်းရာမြစ်စုံဒေသတန်ဖဲရွာဟာအရင်ကလိုလှပမှုမရှိတော့ဘဲမြစ်ရေနည်းပါပြီးငါးတွေလည်းနည်းသွားပြီလို့ဒေသခံတွေစီကသိရှိရပါတယ်။မျိုးသားညီညွတ်ရေးကိုပြဆိုခဲ့တဲ့မြစ်စုံကြီးကျေးဇူးပဲ့တင်တဲ့ဆုတောင်းပွဲခမ်းနားကိုတက်ရောက်လာတဲ့ပရိသတ်တွေကဆုတောင်းစကားတွေရေးထိုးထားတဲ့ကြောက်တုံးတွေကိုကိုစီကန်ဆောင်ပြီးမြစ်စုံနေရာမှာထားရှိဆုတောင်းခဲ့ကြပါတယ်။88မျိုးဆက်ចောင်းသားတွေဟာသူတို့ရဲ့ကချင်ဒေသခီးစဉ်အတွင်းဒေသခံတွေနဲ့ရင်းနှီးနှီးတွေ့ဆုံစကားပြောခဲ့ကြတဲ့အပြင်ကချင်ဒေသစစ်ဘေးတင်ပြည်သူတွေရှိရာဒုက္ခတဲ့စခန်းတွေစီကိုလည်းတွားရောက်ခဲ့ကြပါသေးတယ်ရှင်။